ဒီနေ့မှာတော့ Blackbit Member တို့ရဲ့ On the Graph အံဝေရောကျွန်တော်ကကာဗာအနေနဲ့ပြင်ထားရော Racing လောက်မှာချက်ပါရယ်ခင်ဗျာရင်းနေခုံးနေပြီဆောင်းလာအင်းအင်းပလီပတ်တော့စနေတက်စဲကိုရှေဖုံးချာငါလေတော့နေတဲ့ရတဲ့ဗာလေးတာအဲလာလေဦးလာ on the ground ကျောင်းလာလို့ရတယ် on the ground ဟဲ့တို့ကြာနေလဲရမူလေးကြောင်းခွေပေါ်တော့အဲအဲ့ယူစီလာဆိုင်အဲ့ဟာအထွေလိုက်လာကြာတာ။အော်ခုမှမင်းနဲ့ကလာတဲ့ဒီမင်းနဲ့ပြီးမှ။အော်။အော်။ဒီနေ့ကလာမှာက29 28 29 30 31 32 33 34 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 ลาไปได้เนาะโกชิคอนทางงาเลตาเนตเตลาไปโอเคฮะมาครับนี่ครับจะให้เป็นฟังyou
ပါလေ။ကဲပြီးပါပြီ။ပြီးပါတယ်ပြီးပါရဲ့ဆရာ။ကာတော့အဲ့တော့လည်းတော့ပြောလိုက်တော့အဲ့ဒီကငါရဲ့အမှတ်တရတော့ကားအနေကနေပြီးတော့ကားနဲ့တက်ခဲ့တာတောင်မှမပင်မနဲ့မပင်မနဲ့လိုက်ရိုက်ပေးရတဲ့အဖြစ်စမရအမှတ်စင်ကထည့်ပေးထားပါတယ်နေအဲ့အစားအစင်ကိုဖြုတ်ပြီးတော့နေဖြုတ်လို့တော့ဩလာမယ်လေအပင်ညမှာအနေကနေနေကနေအဲ့ဒီကိုလုံလုံဖို့တက်လာတာကွာဒီလာလာပြီးဆိုတော့လာရောက်ရောက်ချင်းကားပေါ်နေစဉ်းစဉ်းစဉ်ရောက်ခါရှိပြီးလာလာလာတော့လေတော့မဲဆိုတော့ဟွာသူ့ရဲ့ဘယ်ဘယ်လိုလာပန်းစားဘယ်လိုလာပန်းကြောင်ကအမှရိုက်တာအဲ့ဟိုမြခင်းစိမ့်ပေါ်မှာရှင်းမကြည့်ကိုညီမကားလည်းမဟုတ်ပဲကားမအစစ်စစ်လာပြီးမှရောတနေ့နှစ်ရက်လောက်စီးရတယ်ခါတော့နှစ်ရက်ခီးလောက်စီးစီးလာရတဲ့ခီးပြီးပါသူ့ကိုဗိုက်ရိုက်ပေးရအဲ့အဲ့အဲ့ဘယ်တဲ့ကြိုက်ဘူးဟာดูหาหมกได้อเส้นเนี่ยพี่จอดีดีโหลอัปเปดเนี่ยนี่เลยบาเลยดูได้แล้วโอ้บาเลยทั้งเซตนี่เอ๊ะไอ้ห่านี่ตัวจริงเนี่ยตรงใจเลยตัวใหญ่ตัวใหญ่อ๋อต้องกวนต้องกวนต้องเซตอ๋อต้องเซตใส่กูมั้ยคุณจอดหาจอดอันนี้ๆละล่ะจูซาเกเรห่านี่เลยนะอามะเปิโลเมียငါတော့နာဒီနေ့ရောက်လို့အမြင်သွားအပလောက်လောက်နိုင်ခဲ့ပါကွယ်။အဲစမရွေးစစ်တမအားလုံးပဲကျေးဇူးပါ။